ပါရှင်ကျမတို့ရဲ့ဆော့ကာဖိုက်တာ ပွဲချိန်ကတော့တနင်္ဂနွေနေ့ညခုနှစ်နာရီခွဲမှာဖြစ်ပါတယ်ယူနိုက်တက်ရဲ့ဘရိုက်တန်တို့ပွဲစဉ်အတွက်ဘီဘီစီသတင်းဌာနမှပင်နိုင်သုံးသက်သူဖြစ်လာတဲ့ခရစ်စတန်ဆန်နဲ့စကိုင်းစပေါ့သတင်းဌာနမှလူးဝစ်ဂျုံတို့ကအခုလိုမျိုးခန့်မှန်းသုံးသက်ထားပါတယ်ရှင်။ဘီဘီစီရဲ့ခရစ်စတန်ဆန်ရဲ့သုံးသက်ချက်ကတော့ယူနိုက်တက်ဘက်သက်ပြီးဘာရီမျော်လင့်ရမယ်ဆိုတာကျွန်တော်မသိသေးပါဘူး
ဘရိုက်တန်ကယူနိုက်တက်ကိုအင်ကွဲမှာ၄ဂိုးကိုမရှိနဲ့အနိုင်ရခဲ့ဖူးပါတယ်ဒီတော့သူတို့ကယူနိုက်တက်ကိုကြောင်းနေမှာမဟုတ်ဘူးဂရီဟမ်ပေါ်တာလည်းအောက်ကဘရိုက်တန်ကိုကြည့်ရတာကျွန်တော်တို့သိသဘောကျပါတယ်ဒီပွဲမှာသူတို့ရလဒ်ကူကူကိုယူနိုက်မယ်လို့ထင်ပါတယ်ရှင် BBC ရဲ့ပွဲခံမရလက်ကတော့မန်ချက်စတာယူနိုက်တက်တကူဘရိုက်တန်တကူပဲဖြစ်ပါတယ်စကိုင်းစပေါ့ရဲ့လူးဝစ်ဂျုံခံမန်ချက်ကတော့ မာဒီနက်စတိုကိုခေါ်ယူထားခဲ့ပြီးသားဖြစ်ပါတယ်မန်နေဂျာကမနေ့ကရှာဒီမှာလှုပ်ဆောင်မှုမရှိဘဲပြုတ်ကွဲနေတဲ့အဝယ်လဲခန်းထဲကိုစူးစီးသွားနိုင်မလားကျွန်တော်တို့အဆောင်ကြည့်ရမှာပါဖူးဖူလီလင်းပြောမယ်ဒီတစ်ပတ်ကောင်မှာသိကောင်းတဲ့နည်းပြဖွဲ့ရှိထားပြီးအန်ယေဂျီရဲ့ဘရိုက်တန်ကိုသူတို့ဘယ်လိုယဉ်ဆိုင်မလဲမသိပါဘူးဒီပွဲကတော့တရေးပွဲပဲဖြစ်မှာပါပေးထားရတဲ့ပြန်ရ
United ကို Brighton ကိုပဲဖြစ်ပါရရှင်ဟုတ်ကဲ့ပါကျွန်မတို့ရဲ့တင်ဆက်ပေးမှုလေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်နောက်တော့သာစီမီခေကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိလာပါရရှင်